Hello, အားလုံးပဲမင်္ဂလာပါ။ United Show ကနေကြိုဆိုပါရစေ။ဆိုတော့ကျွန်တော်ဒီနေ့မှာဆိုလို့ရှိရင်တော့ကွင်းလင်ကစားမဖြစ်တဲ့ Frankie De Jong နဲ့ပတ်သက်တဲ့သတင်းလေးကိုကျွန်တော်တင်ဆက်ပေးကြပါမယ်။မနေ့ကကျတော့ကျွန်တော်သတင်းတင်ဆက်မပေးခဲ့ပါဘူး။ညီကတို့လည်းတည်ပြီးသားပါ။ကျွန်တော်လက်ရှိတော့ဒီမှာ Facebook မှာရောကျွန်တော်ရဲ့ဒီ Channel Community Tab မှာရောပေါ့နော်။ဒါကျွန်တော်ဒီပြောပြထားပါတယ်ညီကတို့ကိုနော်။ဒါဗီဒီယိုမနေ့ခင်းပိုင်းကတင်ပြမှာမဟုတ်ဘူးဆိုပြီးတော့လေနော်။ဆိုတော့ကျွန်တော်တို့လက်ရှိလို့တဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒါကွင်းလင်ကစားမဖြစ်တဲ့ Frankie De Jong နဲ့ပတ်သက်ပြီးတော့ပြောသွားရအောင်ဗျာ။ဒါကတော့လက်ရှိလို့တဲ့မှာဆိုလို့ရှိရင် Diario ES တို့ပြောရှင်ပေါ့နော်။ဘာဂျီလိုနာတင်းနဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးနေတဲ့ Managing Barca တို့စီကနေပြီးတော့ပေါ်ပြထားတော့ပါ။ဘာပြောထားသလဲဆိုတဲ့အခါကျတော့ပေါ့နော်လက်ရှိတော့ဒီမှာကွင်းလင်ကစားမဖြစ်တဲ့ Frankie De Jong အနေနဲ့ပေါ့နော်ဒါဘာစီလိုနာအသင်းမှာဆက်နေခြင်းနဲ့ဆိုလို့ရှိရင်ပြောင်းဒီပေါ့သူ့ရဲ့လောက်ခလာသာ90ရာခိုင်နှုန်းတိလျှော့ပြီးတော့ယူရမယ်ဆိုပြီးတော့ဘာစီရဲ့ဘက်ကပြောထားတယ်ပေါ့နော်အကယ်လို့ကစားမဖြစ်သူရဲ့ဘက်ကကလပ်တင်းကလည်းမပြောင်းခြင်းမူဘာစီမှာဆက်နေခြင်းနဲ့ဆိုလို့ရှိရင်ဘာစီလိုနာအတွက်ပြဿနာမရှိဘူးသို့တော့လာစားကတော့90ရာခိုင်နှုန်းလျှော့ယူရမယ်ပေါ့နော်ဒါအပြင်ကျွန်တော်လာလက်ရှိတော့ဒီမှာဆိုလို့ရှိရင်ဇာဘီပြောထားတာလေးလည်းရှိတယ်ဇာဘီကဘာပြောထားလဲဆိုတဲ့အခါကျတော့ဇာဘီကတော့လောတင်မှာဆိုလို့ရှိရင်ကွင်းလင်ကစားမဖြစ်တဲ့ Frankie De Jong ကိုပေါ့နော်သွားပြီးတော့စကားပြောဆိုကသူ့အနေနဲ့လက်ရှိလောတင်မှာသူ့ကိုတိတ်ပြီးတော့သဘောကျပြီးမယ်ကလပ်အသင်းမှာဗနာရေးဆိုင်ရာအခက်အခဲပြဿနာတွေရှိနေစေဖြစ်တယ်ပေါ့အကယ်လို့နော်အသင်းကနေလည်းမပြောင်းချင်ဘူးဆိုလို့ရှိရင်တော့ကလပ်အသင်းကိုကူညီတဲ့အနေနဲ့ဒါသူ့ရဲ့လောက်ခလာသာ90ရာခိုင်နှုန်းကိုရှော့ယူရမယ်ပေါ့နော်အကယ်လို့အဲ့လိုမယူဘူးဆိုလို့ရှိရင်တော့အသင်းကနေပေါ့နော်ဒါထွက်ဖို့အတွက်နောက်ဆုံးမှာ PRP ရလိမ့်မယ်ဆိုတဲ့ပုံစံမျိုးတွေပြောထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်နော်ဆိုတော့အဲထပ်ပြီးတော့เนาะဒါထပ်ပြီးတော့ပြောထားတာလေးရှိတယ်ဗျာနော်လောလောဆယ်မှာဆိုလို့ရှိရင်တော့အဲဆိုတော့โอเคเนาะဆိုတော့လောလောဆယ်မှာဆိုလို့ရှိရင်တော့ဗောနော်ဒါကစားမဖြစ်သူရဲ့ဒါဆုံးဖြတ်ချက်ကတော့အခုချိန်ကြီးဘာမှမသိရသေးဘူးဗောနော်အကယ်လို့ဘာစီမှာဆက်နေခြင်းနဲ့ဆိုလို့ရှိရင်သူဟာဘာစီရဲ့ဘက်ကတောင်းဆိုချက်ကိုလိုက်ရောက်มาဖြစ်တယ်လို့အတင်းပြောင်းမယ်ဆိုလို့ရှိရင်တော့လေဘာစီလိုနာအတင်းအတွက်ကူညီရကြမယ်ဗောနော်ဒါပြင်နောက်ထပ်ဒီ Alex Crow တို့ဒီဗောနော်ဒါဗာလဲ Tottenham တို့ကပြောထားတာလေးရှိတယ်ဗောပြောထားလေးဆိုတော့အကယ်လို့ဗောနော်ဘာဒီကြောင်အနေနဲ့တကယ်သာဘာစီရဲ့ဘက်ကတောင်းဆိုတဲ့နော်ဒါလောက်ခလာသာ90ရာခိုင်နှုန်းကိုရှော့ယူပြီးတော့ဘာစီမှာဆက်နေဖို့ရွေးချယ်ခဲ့မယ်ဆိုလို့ရင်တူတူတော်လေးအံ့ဩရလိမ့်မယ်ပေါ့ဘာကြောင့်လဲဆိုတော့သူဟာလက်ရှိမှာ90ရာခိုင်နှုန်းနဲ့ရှော့ယူရမှာမဟုတ်ဘူးရှေ့မှာလည်းအကျွေး18တန်းကလည်းမရသေးဘူးပေါ့နော်ဒါကြောင့်အကျွေးလည်းမရသေးသလိုအခုလက်ရှိ90ရာခိုင်နှုန်းတော့လည်းထပ်ရှော့ယူအောင်မယ်ဆိုတဲ့အခါကျတော့တကယ်လို့အဲ့ဒီရဲ့နော်ဒါဘာစီရဲ့တောင်းဆိုမှုလို့ကသူတကယ်လက်ခံခဲ့မယ်ဆိုလို့ရင်တော့သူတို့အနေနဲ့တော်လေးအံ့ဩရလိမ့်မယ်ပေါ့တကယ်တမ်းကျွန်တော်တို့တွေးကြည့်ရမယ်ဆိုလို့ရှိရင်တော့လေကလပ်တင်းမှာက Frankie De Jong အတွက်ဘယ်လိုပြောရမလဲဆိုတော့ကျွန်တော်တို့ကလပ်တင်းကလည်းလူကြီးနဲ့ခေါ်ကြင်နဲ့ကိုယ်တည်းနဲ့ဘာကခေါ်နိုင်ဖို့အတွက်ဘာစီနဲ့သဘောတူညီမှုတွေမှာလည်း officially ရပြီးသွားပြီပေါ့ဒါမှမဟုတ်ဆိုတဲ့အခါကျတော့ De Jong ရဲ့အပြောင်းအရွှေ့မှာလည်းတကယ်တော့ဘာစီကဆက်နေစီခြင်းနဲ့ဆိုတာနဲ့ရောင်းချခြင်းတာပါဒီကစားမကိုဒါကြောင့်လေသူတို့အနေနဲ့ United နဲ့သဘောတူညီမှုစိုးစိုးစီးစီးယူထားတာပဲလေဟုတ်တယ်မလားအကယ်လို့ဆက်နေမယ်ဆိုလို့ကျွန်တော်ဘာစီရဲ့ဘာကအလုံးစုံတော့ဒါပျော်မှာတော့မဟုတ်ဘူးသို့တော့မင်းဆက်နေမယ်ဆိုလို့ကျွန်တော်ကိစ္စတော့မရှိဘူးက90ရာခိုင်နှုန်းတော့လောက်ခလာသာရှော့ယူလိုက်ဆိုတဲ့ပုံစံပဲဒါလောကလာက90ရာခိုင်နှုန်းကြီးရှော့ယူခိုင်းနေဆိုတာကကစားမတယောက်ရဲ့ဘက်ကကြည့်အင်မတန်ကိုများပြားလို့နဲ့ပမာဏပါကျွန်တော်အနေနဲ့ပေါ့နော်ဒါဒီကြောင်90ရာခိုင်နှုန်းရှော့ယူဖို့ဆိုလို့ကျွန်တော်တော်တော်ကြီးကိုစဉ်းစားလိမ့်မယ်ဘာစီလိုနာရဲ့ဘက်ကတကယ်90ရာခိုင်နှုန်းရှော့ယူစီချင်နေဆိုတာထက်အတင်းကနေပြောင်းအောင်လို့ပဲသူ့ကိုဒါတနည်းတစ်ပုံနဲ့ PR ပေးလိုက်တဲ့နီလန်တို့ကျွန်တော်တို့ဒါမြင်နေပေါ့နော်ပုံကိုကြီးရဘာကြောင့်လဲဆိုတော့ဘာစီရဲ့ဘက်ကဗျာကျွန်တော်တို့ဒါယူရို85တန်း United ဘက်ကနေရမှာဒီအပြောင်းအရွှေ့တာတကယ်ဖြစ်လို့ရှိရင်ဆိုတော့သူတို့အနေနဲ့လက်ရှိလို့ဒီမှာသူတို့တော့ဒါဘယ်ဘက်ကနေနေအရှုံးမရှိတဲ့ပုံစံမျိုးပေါ့ Okay ငါတို့ကတော့ဒီကြောင်အတင်းကထွက်မယ်ဆိုလို့ရှိရင်ယူရို85တန်းရပြီဒီကြောင်မထွက်ဘူးဆိုလို့ရှိရင်တော့လေငါတို့သူ့ကို90ရာခိုင်နှုန်းရှော့ယူခိုင်းလိုက်မယ်ဒါဆိုလို့ရှိရင်ငါတို့အကျွေးပေးတရားရှိတဲ့18တန်းလည်းဒါကစားမရဲ့ဘယ်နဲ့တိတယ်မလားနောက်ပိုင်းကျမှဖြည့်ရှင်းလို့ရပြီသူအနေနဲ့လည်း90ရာခိုင်နှုန်းရှော့မြေဆိုကြတော့ငါတို့ကလပ်တင်းတွေတော့ဒါတစ်ဖက်တစ်လမ်းနဲ့တော့မဆူဟာဆိုတဲ့ပုံစံမျိုးဖြစ်ကောင်းလည်းဖြစ်နိုင်နေပြသည်လားဒါကြောင့်လောတင်မှာဆိုလို့ကျွန်တော်ဘာစီရဲ့ဘက်က90ရာခိုင်နှုန်းရှော့ယူခိုင်းနေဆိုတာကကလပ်တင်းကိုအမှန်တကယ်နေစေခြင်းလို့မဟုတ်ဘဲနဲ့ကစားမအတင်းပြောင်းအောင်လို့ပေါ့နော်အတိုင်းအတာတစ်ခုထိခက်ခဲနိုင်တဲ့ဆုံးဖြတ်ချက်ကိုချအောင်လို့တွန်းအားပေးရလို့ကျွန်တော်မြင်တယ်ဒါကြောင့်လောတင်မှာဆိုလို့ချင်းကျွန်တော်ကလက်ရှိလောတင်မှာဘာစီရဲ့ဘက်ကနော်ဒါကွင်းလင်ကစားမဖြစ်တဲ့ Frankie De Jong ကိုအတင်းမှာစိုက်နေခြင်းနဲ့ဆိုလို့ချင်းလောက်ခလာသာ90ရာခိုင်နှုန်းဒီကျွန်တော်ကရှော့ယူရမယ်ဆိုပြီးတော့ PR ပေးထားတယ်ကစားမဖြစ်သူရဲ့ဘက်ကတော့ဒါဆုံးဖြတ်ချက်ချရတော့မှာပါနော်ဆုံးဖြတ်ချက်ချရတော့မှာဒီကြောင်ရဲ့ဘက်ကလည်းပေါ့နော်ဒါအဲဆိုဇာဘီနဲ့စကားပြောမှုတွေရှိတာလည်းပေါ့နော်ဇာဘီရဲ့ဘက်ကလည်းပြောထားတယ်အသင်းမှာဒီလိုပြဿနာတွေရှိနေတယ်နော်ကလပ်တင်းမှာမင်းကိုဒါသဘောကျကြပြီမဲ့လောတဲ့ကလပ်တင်းရဲ့အခြေအနေရဆိုလို့ရှိရင်တော့ဒီလောခလာသာနေထားကတော့တော့ရှော့ယူရမယ်ပေါ့နော်ဒါမှမဟုတ်ပြောထားတယ်ဆိုတဲ့ခါကျတော့ဒီကြောင်နဲ့သူ့ရဲ့တောင်းရှိသူရဲ့ဘက်ကဘယ်လိုဆုံးဖြတ်ချက်တွေချသွားမလဲပဲကျွန်တော်ကြည့်ရတော့မယ်ကျွန်တော်တို့ဘက်ကကြည့်တော့လေနီးပြပြတဲ့ Eric Ten Hag ကဒီကြောင်မှဒီကြောင်ဖြစ်နေတယ်ပေါ့နော်ဒါကျွန်တော်အရင်နေ့တွေကလည်းပြောပြခဲ့ပြီးသားပါဘာကြောင့်ဒီကြောင်မှကျွန်တော်တို့ကလပ်တင်မှာ
เนาะဒါဒီဒီကြောင်မဟုတ်ရင်တခြားလူကိုမခေါ်ဘူးဆိုတာဘာကြောင့်ဒီကြောင်ဟာအဲ့လောက်ဒီအကြီးကြီးလဲဆိုတာကျွန်တော်ပြောပြခဲ့တယ်လို့ပဲเนาะဆိုတော့ရိုတင်မှာဆိုလို့ရှင်ဒီကြောင်ကိုလက်ရှိရိုတင်မှာဘာစီရဲ့ဘက်ကတော့အသင်းမှာဆက်နေခြင်းနေဆိုလို့ရှင်အရင်ကျွေး18တန်းလဲနောက်မှာရှင်းရမှာဖြစ်တယ်လို့ဒါလောက်ခလာသား50ရာခိုင်နှုန်းကလဲပေါ့เนาะဒါရှော့ယူရမယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ဒီကြောင်ကလတ်တင်းကနေပြီးတော့ထွက်ခွာမလားဆက်နေမလားကျွန်တော်တို့နေတဲ့ဒါစောင့်ကြည့်ရအောင်ပါโอเคဆိုတော့ညီကလေးရောဘလိုမျိုးညာလဲဒီချင်းနေတဲ့ဒီကြောင်အနေနဲ့ဘယ်လိုမျိုးဆုံးဖြတ်ချက်ကိုချသွားနိုင်မလို့ထင်လဲ comment ဒီမှာဝယ်မချက်ပြသွားကိုပြောလို့ပါတယ်ကြည့်ကြည့်အားပေးတဲ့မိတ်ဆွေများတို့ကိုကျေးဇူးများတင်ပါတယ်